ရှင်ကိုရတမမကျေးဇူးပါတယ်ဒီနေ့လောက်ပြမလေးကတော့အာ post မို့မှာမတို့တတိလေးပေါ့နော်တတိလေးနဲ့လောဝင်ရနာလေးဘယ်လိုပြောလို့ရမလဲဆိုတာမနေ့တူတူလိုက်ကြည့်ကြမယ်နော်အခုဒီထွက်အချောက်ခံထားတဲ့ပေါ်မိုလေးတွေကိုဟိုဘက်ဒီဘက်ထုတ်ဆင်းပေါက်ပါမယ်အဲ့ထုတ်ဆင်းပေါက်ထားရတဲ့မှာမတို့9ပင်လေးတက်ပါမယ်ဒါကြောင့်မလို့ဟိုဘက်ဒီဘက်ပေါအောင်လို့ကတော့ပေါက်ဖောက်ပေးရပါမယ်ပြီးသွားပြီဆိုရင်တော့ဖောက်ထားတဲ့အမုံလေးတွေကို brush လေးနဲ့တန့်ဆင်ပေးပါမယ်9ပင်လေးကိုအသုံးပြုပြီးတော့မောင်ကျိုးထည့်ဖို့တွားဟိုဘက်ဒီဘက်9ပင်ကိုထည့်လိုက်ပါမယ်ပြီးတော့ဆိုကုန်းတော့တော့ပဲဖြတ်ပြီးတော့တစ်ဖက်ကိုပြန်ကွေးပါမယ်အဲ့လိုပုံစံမျိုးလေးတွေပဲအပေါက်ဖောက်ပြီးတော့အလုံးအတိုင်းလေးလောက်ထားမယ်နော်ကိုတောင်းပြထားတဲ့မိုလေးကတော့ကြောင်နဲ့ပတ်သက်တဲ့စီလီပေါ့နော်ကြောင်ချီယာလေးတွေလက်ခေါ်ကြောင်ပုံစံလေးတွေပါမယ်ပြီးတော့ကြောင်တကူလုံးပုံစံလေးတွေပါတဲ့တော့ကြောင်မလို့ကြောင်ချစ်သူများအတွက်အရင်အစဉ်ပြပါရဲ့ရှင့်အခုဆိုရင်တော့ကွင်းဆက်ကလေးကိုအသုံးပြပြီးတော့မတို့ကြောင်ချီယာလေးတွေကြီးပဲချင်းကျိုးလေးပုံစံမျိုးလုပ်ပါမယ်ဒါထဲမှာပို့ပြီးတော့စမ်းသပ်သွားအောင်လို့ချစ်စရာကောင်းတဲ့ပလဲလုံးလေးတွေကိုနိုင်ပင်ထည့်ပြီးတော့ဇာကန်အနေနဲ့အသုံးပြပါမယ်အဲ့လိုမျိုးလေးပဲကိုယ့်ရဲ့လက်ဆိုင်ပေါ်မူတည်ပြီးတော့အတူရှည်ကိုတွဲသွားလို့ရပါတယ်။တခုပြီးတခုအလဲမှာပလဲလေးတွေခံပြီးတော့တခုပြီးတခုချိတ်ဆက်သွားပါမယ်ရှင်။ကိုယ်သုံးပြထားတဲ့ဒီရွှေရောင်လေးတွေကိုအယောင်မကျွတ်အောင်တရှိခံအောင်လို့မောင်အပေါ်ကနေကုတ်တင်လိုက်ပေးရတဲ့စည်းရည်လေးတွေသုံးပြရင်လည်းရပါတယ်။ဒါဆိုရင်တော့ပို့ပြီးတော့တရှိခံနေပေါ့နော်။ကိုယ်လက်ကောက်လေးရဲ့အနာတက်မှာတော့ကိုလိုချင်တဲ့ဆက်ရပြီဆိုရင်ခြေကောင်းလေးချိန်ပေးပါမယ်ခြေကောင်းလေးချိန်ပြီးတစ်ဖက်ကိုခြေကောင်းချိန်ပေးပြီးရောနောက်တစ်ဖက်ကိုလည်းခွင်းဆက်လေးတက်လို့ရပါတယ်အတိုးလျှောက်ခွင်းလေးတက်ပေးရင်လည်းရလို့ရပါတယ်ရှင်ကဲခုဆိုရင်တော့အရင်ချစ်စရာကောင်းတဲ့ပေါ်ပုံစံလက်ကောက်ကလေးရပါပြီရှင်နောက်တစ်ဗီဒီယိုလေးကြည့်ဖို့ like and share လုပ်ပေးပါဦးနော်